မင်္ဂလာပါခင်ဗျာကျွန်တော်အခုဖတ်ပြပေးမယ့်စာအုပ်လေးရဲ့နာမည်ကတော့ကန့်ကိုလက်လဲလို့အမည်ရပါတယ်ဒီစာအုပ်လေးကိုဆီအောင်သိန်းကရေးသားထားတာပဲဖြစ်ပါလေခင်ဗျာဒီစာအုပ်လေးရာဆိုရင်ပြီဆီအောင်သိန်းရဲ့ကိုတွေးဖြည့်ရမှန်နေတဲ့ကဖြည့်ရမှန်တပုတ်ကိုတဘာဝကြကြအပေါ်လို့မရှိရေးသားထားတာပဲဖြစ်ပါတယ်ဒါဆိုကျွန်တော်နေ့တူလိုက်ပါနားဆင်ခံစားပေးကြပါခင်ဗျာ ကံကူလက်လက်ကျွန်တော်ကတက္ကသိုလ်တွင်ဆရာတယောက်ဖြစ်အမှုတမ်းခဲ့ဖူးပါတယ်။စာသင်ကြားပို့ချမှုတွင်လည်းအပျော်ဟောအသင်ကြားကောင်းသည်ဟုအတန်အသင့်နမိရခဲ့ပါတယ်။တက္ကသိုလ်မရောက်သေးမီကလည်းတောင်တွင်းကြီးမြို့မိုးထီအလေတန်းကျောင်းတွင်အလေတန်းပြဆရာဖြစ်နှစ်နှစ်သုံးနှစ်ခန့်အမှုတမ်းခဲ့ဖူးပါသေးတယ်။ထို့စဉ်ကလည်းသင်ကြားမှုနဲ့ပတ်သက်၍အတန်အသင့်နမိရခဲ့သည်ပင်ဖြစ်ပါရဲ့။ ကြောက်ဝ่านနေခြင်းဟုမထင်ပါနဲ့ကျွန်တော်တို့ဘာမှပြေပြေမပန်းစူးစားမနေပဲထိုးသွတ်အဆင်ထ ිය အောင်ရောက်ရှိခဲ့ဒီမှာအမှန်ပဲဖြစ်ပါတယ်ခဲရာကြောင့်တော်ရုံတန်ရုံစာတင်ကောင်းနေဟုဆိုတော့ဆရာမျိုးကိုလည်းဟောစာတင်ကောင်းနေဆိုပဲဟုအောင့်မိုံမျှတာရှိပါတယ်စာတင်ချားမှုနဲ့ပတ်သက်၍ကျွန်တော်ကြောက်တူးတုံပြီးလန့်သွားလောက်အောင်ကြုံရသည်မှာ1963 1964တစ်ဝိုက်စ iga ဖြစ်ပါတယ် ဒီတော့ကျွန်တော်ကတက္ကတူမှာဆရာတယောက်ဖြစ်နေပါပြီ။တက္ကတူကျောင်းပိတ်ရင်ကျွန်တော်စာတិတောင်တွင်ကြီးမျိုးတို့ပြန်သွားလို့ရှိပါတယ်။တောင်တွင်ကြီးမျိုးတို့ပြန်ရောက်သွားလိုက်ရင်လဲကျွန်တော်အများဆုံးအချိန်ဖြုန်းသောနေရာကရွှေအင်းတော်ဘုရားကြီးရှင်မင်းဘုံမှာရှိတဲ့အမျိုးသားပြားတိုင်းတွင်မှာဖြစ်ပါတယ်။ထိုပြားတိုင်းကိုစတင်တည်တော်ခဲ့သူများတွင်ကျွန်တော်လဲအမှုဆောင်တယောက်ဖြစ်တက်ချွာစာလှောက်ဆောင်ခဲ့သူဖြစ်သောကြောင့် ရန်ကုန်တက္ကသိုလ်တို့ရောက်နေလေးကစားကျွန်တော်ကိုအဝေးရောက်အမှုဆောင်ဖြစ်ထဲ့တွင်ထားကြပါတယ်ကျွန်တော်ကလည်းရန်ကုန်တွင်လောက်ဆောင်ဖွဲ့ရှိသူတို့ကိုလောက်ဆောင်ပေးရပါတယ်ကျွန်တော်တို့အမှုဆောင်အဖွဲ့မှတက်ကြွစွာလှုပ်ရှားသူများတွင်မိုးထိချောင်းကမူလာတန်းပြเสียဥညာန်စိန်တယောက်လည်းပါဝင်ပါတယ်မိုးထိချောင်းနှင့်ရွှေအင်းအောင်ဘုရားကြီးမှာကတ်လျက်ရှိနေတာကြောင့်ပြားလိုက်ဘက်သို့တွားလင်း ဆရာကုညာဆိုင်စီကိုဝင်သွားလိမ့်ရှိပါတယ်ကုညာဆိုင်ကမူလကတော့အနုပညာနီးဗျဗချီနီးဗျဆရာတယောက်ဖြစ်ပါတယ်ဒိုဆင်ကဘာကြောက်ရဲ့မသိဗချီနီးဗျဆရာများကိုလဲစာတင်ဆရာလောက်လိုက်တော့ကြသူကမူလာတန်းဆရာဖြစ်သူငယ်တန်းကိုတင် जा နေရပါတယ်ကျွန်တော်ကသူနဲ့ထွေရလေးပတ်စကားပြောချင်းတော့ကြသူ့အခန်းစီတော့လိုက်သွားပါတယ်သူတင် जा နေဒီကိုအမှတ်မတင် သိသိသာသာလှမ်းကြည့်နေမိပါလေ။ဒါသာမတင်သေးလည်းမဟုတ်။တိမ်မုံးပေါ်တွင်အယုတ်တယုတ်ရေးနေပါလေ။ကျွန်တော်မှတ်မိသလောက်ကအဲ့ဒီအယုတ်ကမတက်ရက်နေတော့လက်ရုပ်ပဲဖြစ်ပါလေ။ထိုစဉ်ကကတုံးဆောက်အုပ်များတွင်တွေးနေရတော့ဖိုးရွှေလေးမှကျွန်တော်တိလိုက်ပါရတယ်။ကျွန်တော်သာတည်တည်မဟုတ်ပါ။သူ့တဲ့ပဲကလေးများကလည်းတိကြပါလေ။ဟေးဖိုးရွှေလေးကွာ။စားသည်ဖြစ်အောင်ကြပါလေ။သူကထိုလက်ရုပ်ဤလက်ထဲကို တုတ်ကောင်တစ်ခုတက်ပေးလိုက်ပြန်ပါလေခလေးတွေကတုတ်ကောင်နဲ့ကြောက်ဟူအော်လိုက်ကြပြန်ပါလေဗဇက်တွင်စေးနဲ့တက်ပေးလိုက်ပြန်နေခလေးတွေကစေးတန်နဲ့ဟိစသဖြင့်အော်လိုက်ကြပြန်ပါလေထူယုတ်ရီးပြီးချိန်မှာဆီရညံစင်ကအတန်းအထက်ရှိခလေးများဘတ်တို့လှဲ့ပြီတနေ့မှာဖူးရွှေလက်ဟာမနှတ်ဆွတ်ဆောလမ်းရှောက်ထွက်လာတယ်အဲ့ဒီလူ ਨੇ လမ်းမှာဘယ်သူနဲ့တွေ့တယ်လဲဆိုတော့အဲ့လိုပြောလိုက်ပြီးနောက်တင်မုန်းတစ်ဖက်ဆုံးတွင် ရုတ်တရုတ်ကိုရှိနေပြန်ပါလေကလေးတွေကလည်းဘဲတူနဲ့များတွေ့မလဲလို့စောက်ကြည့်နေပါတယ်စင်စစ်ကလေးတွေတာမဟုတ်ပါကျွန်တော်လဲစောက်ကြည့်နေမိပါတယ်တူဆွဲနေတော့ပုံမှာဒစားဒါပုံပေါ်လာပါတယ်ကလေးတွေကယုံကလေးဟုတပြောတပြားကြီးអော်လိုက်ကြပြန်ပါလေယုံကလည်းပိုဟာတက်ပြီးディアဆင်လိုက်နဲ့မျက်မှန်နဲ့အထုပ်ပိုးနဲ့ဖြစ်သွားပြန်ပါတယ်သူကတခুঁခုတက်ပြီးလိုက်တိုင်း ကလေးတွေก็เลยต้อต้อนในตบอจานี่จ้ะบาเล่ตูก็แซ่อยู่เอริโลบัปปาจีอู้หรอยหนะ追ไล่တော့พูหรอยเลยกาเบลูเล่บัปปาจีเย่เบ่จั่วมะลุเล่โลเมยไล่เด่ชี้ช่อวีตูแซ่เปียวนี่ด่ากูတော့เจนเหรอมะหมั่นมิดอบาอํามานใต้เปียวยายยินบาเย่มะห่อตูประเส็ดธีกาหยอกลาตะหมะตูไสกู้ป่าวตะหมะกูป้องโลโลบาโลโลเลาะบีเปียวนี่ชินဖြစ်ပါเด่ เสียกุณญะเซ็งเจนอกุ見လိုက်တော့ตุบาตาตุตบอจะซွာเยไลပီลาเลย بیا ข мя ก้อนาท่องตวบาวหล่าเดตอบาวบี بیا จาวซี้ยินดาพะยาบอลาเกบาวเยกาโมกะเปียวบีเจนอกะถั่วลาเกบาระนาวตนี่ตุสาตินกั้นที่ยอกตวาเปียนมาโดเดโทนีตูอัยုတ်ดุยยีบีป๊อกแตกยะป่มเมียนลูลูบาลูลูรีเปียวหนิดาโกเวต่วยนีย่ะเปียนมาเดตองลี่ยะยอกดเจนอกะมะหนีไนโนบะ ခင်ရကပါသာမှလဲတင်တာမှတွေးရပါကလားဟုတ်ရေမိုးကမေးလိုက်တော့စာတင်တာအရေးကြီးတာမှဟုတ်ဗျာဘဲချင်းတတင်ရတဲ့ကိစ္စအားဟုတ်ရေမိုးပြီးပြောပါတော့တယ်ပြီးမှတကယ်ပြောတာဗျစာတင်တာဘဲချင်းတတင်ဖြစ်တယ်ဒီအချိန်မှာခလေးတွေပျော်နေဖို့လိုတယ်เจ้าကိုကြောက်စရာကြီးလို့အောင်းမေ့မသွားဖို့အရေးကြီးတယ်ဗျเจ้านี่ပြောအောင်လောက်နေရတာဗျကျွန်တော်စိတ်ထဲတွင်လဲဟွံသူပြောတာလဲဟုတ်သားပဲဟုတ်တွေးလိုက်မိတယ် နောက်တစ်နေ့ရောက်သွားတော့သူ့လို့ပုံကင်ပုံကိုကြည့်ချင်နေနဲ့ကြောင်းခန်းပြင်ပဗီဒရိုမောက်နာမှာခုံတလုံးကိုချပြီးကြီးနေမိပါတယ်ကျွန်တော်အလန့်ဆုံးကိစ္စကိုအဲ့ဒီနေ့မှတွေ့ရပါတော့တယ်ရှေ့ဆုံးတန်းကကလေးတစ်ယောက်မှာတီအီီနေငိုနေပါတယ်သူဆွဲနေသောအယောက်တွေကိုလည်းမကြည့်စာတင်ကမ်းရဲ့အပြင်ဘက်ကဒါတချစ်ချစ်လို့ပြီးတီအီီငိုနေပါတယ်ကလေးကြီးအရစီကိုလှမ်းကြည့်လိုက်တော့မကြီးပင်ရဲ့တွင်ထိုင်နေတယ် အမျိုးသမီးကြီးတယောက်ကိုတွေ့ရပါလေ။ကိုညံစိန်ကလည်းထိုကလေးကိုရှိဒီလိုပဲမအောင်မိသူ့ဘာသာသူအယုတ်တွေကိုရေးလိုက်ပုံပြောလိုက်လုံနေပါတော့တယ်။ကျွန်တော်ကတော့ထိုကလေးကိစ္စကိုကိုညံစိန်ပါလုံးမလဲဆိုတာကိုပဲစောင့်ကြည့်နေမိပါလေ။အတော်ကလေးကြာတော့ကိုညံစိန်ကရင်းမောက်မအပြင်းမတို့လှမ်းကြည့်လိုက်ပြီးဒေါ်ဧတာစိတ်ချလက်ချပြန်ဆန်းပါဗျာ။ခမည်းမချင်းခမည်းမီးကိုချုပ်ထိန်နိုင်ပါလေ။ အများရှိနေလို့ကတော့ဒီကောင်တက်တက်လုံးကိုတိတ်မမှာမဟုတ်တော့ဘူးအဲ့ဒီလိုပြောလိုက်တော့မှဟိုကောင်ကလေးကလည်းအတန်မြင့်ပြီးစီကနေငုံလိုက်ပြန်ပါတော့တယ်အဖားဖြစ်သူအတော်ကြီးကလည်းသူ့မြီးကိုတန်ရောစင်မှာဖြတ်နိုင်ပဲပေကက်ကက်လှုပ်နေပါတယ်ခက်နေပြကလေးတွေကိုထမ်းရတာကြောက်ကမကြောက်ဘူးအဲ့ဒီလိုအဖွားကြီးကိုထမ်းရတာအခက်ပဲငီးတယ်လို့လည်းကျွန်တော်ကိုလမ်းပြောပါတယ်ကဲမပြန်ချင်းနေပြဒါပေမဲ့ကလေးမမြင်တော့တဲ့နေရာမှာ ဟိုးပတ်တော့ွယ်မှာပြပြသွားနေဆမ်းပါကုညာစိန်ထပ်ထပြောမှာအဖွားကြီးလဲမသွားချင်သွားချင်တော့ွယ်ကလေးစီတို့ထွက်သွားပါနဲ့သူ့ဖွားကုမမြင်လိုက်ရတော့ဟိုးချတိတ်ကလည်းငိုလိုက် đi မှာတံတန်းလုံးသူ့ကိုဝိုင်းကြည့်နေကြရလားအောင်ပင်ဖြစ်ပါတော့တယ်ကုညာစိန်ကတော့သူ့ယုတ်လေးတွေကိုဆက်ပြီးရေးပြပြန်ပါနဲ့ကလေးတွေကလည်းခွေယုတ်ကလေးကကြောင်ယုတ်ကလေးကဟုစရဖြစ်။အော်နေလိုက်ကြပြန်တယ် โอฉาไตกก็ตูญาฤสีกันะออนไลน์เนี่ยกะหยองกันะคณะเรางูยัดไปไอ้ยกโห้ล้างจิไล่ไปแล้วပြီးတော့အပြင်းတ်လှမ်းချစ်အပွားကိုရှာပြီးတော့တီยีงูပြန်มาတော့တယ်ကျွန်တော်ก็တော့โทခลีเนี่ยกุนญเซ็งကိုฉิပြီးစိတ်ไอ่หละบาပြီးงาဆိုရင်บาไม่หลบเลย追ไล่มิပြန်มาတော့တယ်บามาเลยไม่หลุดดับยัยเนี่ยปี้อ่ะอ๋อเลยตะแกหลุมะเมะเกลีကိုดีหลุหลุขึ้นไหนบ้างล่ะ กุนญันไส๋ก็คักอี้บ่ะเว่อยู่ดุยเยไลป้องเมียนรุยลูๆเปียวไลโฮฉาไตกะแลงูเม๊บ่ะอตอကလေးจารอกุนญันไส๋แลไส้กုံลาบงมโยเนโทคฺเลีโกไซ้จีหนิบ่ะเดตอโดละตู้เม็ดนากะเปียวซิสิบ่ะเว่โฮกาวงะตู้โกเซียไซ้จีหนิมันติ่ตอคณะมั้ยเซียโกเปลี่ยนจีบิอหมูไตตว่ะบ่ะเดพี่รอสีกเนอะอคัดจีเจีจีงูไลเปลี่ยนบ่ะเด คุณย่าเซ็งกะอแต้มบะตุ่แห่ปิกะลีเมียเฮ้ก๋องนี่เมินุ่ตุ่ยเด่หม่ะหุละดีก๋องจ้องหยอกปี้กะเรกะงูหนีตาอะกูถี่มะต่ายตีบู่ดีก๋องมาองูดิอะหมายีป่าละเดตูตี่ยวเดงูหนีลูกะรอตะนีกုံก๋องมาหม่ะหุบเมินุ่ป่าไวมีงูเปีไลจะซำมากวาดามาตูงูรีเมียนเมียนก๋องมาจั่นเนก๋องนี่กะแลตะบ้อป๊าวเมียนไลดามะเปียวปาเน่หนอตะดั้นหลงแมสิโกลับงูหนีปุ๊บปี้ ไอ้งูจังส่องไล่ดีมาจ้วดๆញ่านตัวប่าတော့ដែរចំណរកឡេអបាន់ផោអោយេមីនិប៉ាដែរអូឆាតိတ်កទុបេណាក្លីឫគូជីពីចောင်းតតောင်းណេតိတ်ទွားတော့มาពូយីបិយេមីប៉ាတော့ដែរពូនញែងសែងកហូតော်ពីអងូរីកងទွားពីលាត់តាពីអលឡៃတော့ក្លីឫកាតវ៉ាវ៉ាយីមោពីអងូយ៉က်ទွားចាมาတော့ដែរហូកောင်းឡេកាយ៉ាងកដានអងូយ៉က်ពីជីជីចောင်းជីភេទနေប៉ាတော့ដែរ คุณญไสงก็ต hey? ู้กูแห yes. ่ลงเปี่ยมไม่จีร่อเว้ยตู้บาตาตูเอี่ยวฤยีไลป่มเพียงกูเปาะไลเล้านี่เปียนมาเลยโหงเน้เล้ก็แลตูเปาะนี่ดิป่มเพียงกูหน้าถองดุลูลอเล้าไลเอี่ยวฤกูจีไลเล้านี่ไปเลยขณะจารอเบลูเล้าบี้ตะดียาไลเปียนนี่ไม่ตีอีคะเนงูไลเปียนมาเลยคุณญไสงก็ฮะงูฤไม่ก่งดีกูกว่าจั่นดีเดคุณญไสงสกาส่งอ้อมไม่เปาะไลยาบา တံတားလုံးတပျောတပားကြီးဝိုင်းဝီပီငူချင်အောင်ဆောင်းလိုက်ကြပြန်ပါလေသူတို့တွေကဒီလိုငိုလိုက်ရချင်းဒီပင်အရာသာတွေ့နေချဘုံပေါ်ပါလေကျွန်တော်ကတော့သူတို့ကိုကြည့်ပြီးရေလိုသာနေပါတော့တယ်ဟိုငနေလေးကလည်းမငိုဝုံးလုံးအောင်ဖြစ်သွားပါလေကိုညံဆိုင်ရဲ့စကားနဲ့ဆိုရင်တော့အငိုတွေကုံသွားပြီပေါ့ကျွန်တော်လည်းအထက်တွေပြောပြခဲ့တဲ့အချိန်တက္ကသူကဆင်ရတစ်ယောက်ဖြစ်ပါတယ်တိုးတော့လေအဲ့ဒီကလေးရဲ့ပြဿနာကို ကြည့်ပြီးခောင်းချောင်းလိုက်ဒီမှာမပြောပြတတ်အောင်ဖြစ်ပါလေဒီကလေးကိုအငူတိတ်အောင်လှောက်ပါမလှောက်နိုင်ရင်မင်းကိုတတ်မယ်လို့ဆိုလိုက်ရင်ကျွန်တော်တည်ဖို့တာလင်ရှိပါတယ်ဘာမှတတ်နိုင်မှာမဟုတ်ပါဘူးကြောင်စင်းလို့ကျွန်တော်နဲ့ကုညာစင်ဖရဲပတ်တို့ထွက်လာကြတော့ကုညာစင်ခမ ्यास တော့တယ်ဗျာဟိုကောင်အငူတိတ်သွားအောင်လှောက်နိုင်တာတိတ်တဘောကြတာပဲကြုံဆိုရင်ဘာလို့ရမှမသိတာနဲ့ဒုက္ခအကြီးအကျယ်ရောက်နေမှာဒီလိုပဲလေဗျာ တင်တို့ကြီးတွေ့လိုက်ရတာပဲသူကတော့ဒီလိုပဲခပ်ပပပြောပါတယ်တကယ်တော့ကျွန်တော်အဖို့ခပ်ပပគេဆာလုံးဝမဟုတ်ပါဘူးကြောက်เสียရဧရာမគេဆာကြီးဖြစ်နေတာအမှန်ပါကျွန်တော်အဖို့သူငယ်တန်းတင်ချားမှုကိုစိတ်ဝင်စားနေပါပြီတစ်စိမ့်စိမ့်တွေးပြီးလက်နေသလောက်အထင်ကြီးနေမိပါတယ်နောက်တနေ့ကျွန်တော်ရောက်သွားတော့ဟိုးချာတိတ်ကိုသတိထားပြီးကြီးလိုက်မိပါတယ်ငိုတော့ငိုတာဟန့်တူပါတယ် ตุ๊ผาโกတော့ไม่ตุ้ยอ่ะหรอควายอ่ะทอดตะเนียมาตะสู้ยะยิงส่องนี่เลยมั้ยโลเทินมาเลยโกญัญเซ็งเนี่ยติงงั้นสาก็တော့ตะสินตะตั้วมาไปตุหมูยาก็มุๆชุๆพ่อๆยุ่ยๆเปียวเสียจี้อตันก็แล้จี้จี้ชุๆเก้ดินี่တော့มิ้นโนกูซี้ๆจ้วยมั้ยซี้ๆซ้าจักมะล่ะหิซ้ามั้ยโลตะโอจี้อ่อบี้พลิกไล่ดิซี้ๆซ้าฉินเนี่ยดูเลญญูทอ တံလုံလက်ထောင်ကြပါလေ။ပူချာတိတ်ကိုတတိထာကြည့်ပြီးတော့သူများလိုလက်မထောင်ပါဘူး။ကိုကိုရှေခတ်ကကိုင်းညှုတ်ပြီး။ဘဇတ်ဟောင်းလုံးနဲ့ကိုညံစိန်ကိုမော့ကြည့်နေပါလေ။ सीधी တကယ်ကြွေးမလာလို့စဉ်းစားနေပုံရပါတယ်။တူတာမဟုတ်ပါ။ကျွန်တော်လဲကိုညံစိန်ကိုဘာတွေအကြံဖန်လောက်အောင်မလဲလို့တွေးနေမိပါလေ။ဘယ်လိုမှမှန်းလို့မရဘူးအမှန်ပါ။ကိုညံစိန်အလောက်ဆပါပြီ။တင်မုံးပေါ်တွင် လိန်မိုတီလဝါလုံးတခုကိုဝိုင်းဆက်နေအောင်ရေးလိုက်ပါတယ်ထိုဝါလုံးပေါ်တွင်အမျှကလေးတစ်ချပ်တက်လိုက်ပါတယ်ကဲဟောဒီမှာဇီးဒီတစ်လုံးဘယ်သူအရင်စားမလဲကျွန်တော်စားမယ်ကျမစားမယ်ဟူသောအတန်များညံသွားပါတော့တယ်ဟုတ်ပြီမင်းကအငဲဆုံးမှုမင်းကိုအရင်ကြွေးမယ်ရော့စားသန်းဟုပြောပြီးတင်းမုံမော်ကဇီးဒီရုပ်ကိုလက်နဲ့ယူကြည့်အောင်ဆောင်းပြီးခန့်ငင်ငယ်ကလေးတယောက်ကိုလှမ်းပစ်ပေးလိုက်ပါတယ် သူခလေးကစီးဒီကိုဖမ်းယူလေဟန်ဆောင်၍ဗဇက်တဲထဲလိုက်ဟန်ဆောင်ပြီတမျိုးမြို့နဲ့စားကြံဆောင်မာတော့တယ်တံတန်းလုံးတဝါးဝါးရီကြပါတော့တယ်တင်တော့လဲစအောင်မယ်ကျမကိုလဲပေးပါအောင်စတော့အလူရက်တောင်းစုတံများဆူညံနေပါတော့တယ်ကိုညံစိန်ကစီးဒီတွေကိုရေးလိုက်ပြစ်ပေးလိုက်တမျိုးမြို့စားလိုက်ခြင်းနဲ့တကဲပျော်စရာကြီးပါပဲခြူရဲ့လာဟိခြူတဲ့ဆရာကေဘိုးအကောင်လဲအမိုးတွေကုံသွားပြီ မင်းနဲ့တလုံး쌓လိုက်អោកូនញ៉ែងសែងက सीधी တလုံးကိုកောက်យីလိုက်ពីហូឆាតိတ်ကိုលှမ်းပြឹតបីလိုက်យ៉ាងပြុလိုက်បានឆាតိတ်ကចောင်းតតောင်ဖြစ်နေទុយីបာမှမលុបបាទូក៏មិនស្អាជាទីဘူးដែរមင်းក៏យូ쌓လိုက်ស្ងွာဟုភីក៏តិយកကိုပြောလိုက်တော့ធូគ្លីកាលဲលឿទឹកគូបិកកောက်쌓ជាអងសောင်းလိုက်បានទិមងពពរវិញលဲ सीधी တွေပြည့်နေបានីទិមងကိုភ្ញាក់လိုက်បាន सीधी အစ်တစ်လုံးကိုရေးလိုက်ပါလေဝဝိုင်းဆက်စပ်မဟုတ်ပဲဘဲဥပုံလို့လို့ရှည်မျော့ဖြစ်ပါလေဒီ सीधी ကမဝိုင်းဘူးအချင်မျိုးกว่าရော့စားကြည်ဇံမချင်ဘူးလားခလေးတရားကိုလှမ်းပြစ်ပေးလိုက်တော့ဇားကြည်အောင်ဆောင်းပြီးရှုပ်မဲ့ပြီးมาခြင်းနေဆီယလို့ဆိုတော့တံတန်းလုံးကသဘောကြပြီရေကြပါတော့တယ်အဲ့လို सीधी ပပိန်ရှုပ်ရှုပ်တွေရှီရှီတွေရေးပြီးပြစ်ပေးလိုက်เนี่ยခလေးတွေကခြင်းနေဆီယပြောကြပါလေ ဝိုင်းဆက်ဆက်ဇီးသီးကိုရေးပေးလိုက်လ يه ချိုတယ်လို့ပြောကြပါတယ်ခလေးတွေဇီးသီးစားတန်းငစားရတီကိုပြောနေကြနေမှာအမှန်ဖြစ်ပါတယ်ကျွန်တော်တို့နေအောင်ပြားတိုက်ရှိရဘက်ကိုထွက်လာကြတော့ခိုးချတိတ်ဒီနေ့မငိုတော့ဘူးဗျာသူ့အွားကောမမြင်လိုက်ရတော့လို့ပေါ့ဗျာအိမ်ကလူကြီးတယောက်ယောက်ပါလายင်ဒီလိုပဲငိုနေတတ်ကြတယ်လူကြီးတိမပါလายင်ခဏပါပဲခလေးတွေဗျာခဏတော့သူတို့ခလေးချင်းစားကြ မြန်မာကစားနာကိုကြီကြနေပဲမိမိပြပြောက်ဖြစ်သွားတာပဲခတ်နေတာကလူကြီးတွေပဲအထူးသဖြင့်အဖွားတွေကအဆူဆုံးပဲຢာဖြတ်တော့တခွားမီးဖြတ်တော့အဖွားဆူတယ်လို့ပေါ့ဗျာအဖွားကြီးနေဆိုတော့မီးကိုဖြတ်ဖို့လောက်တွေပြီးအချလို့လေမမေရေရာမရှိတော့ဘူးမဟုတ်လားဆရာကိုဗာမလာပြီးဆရာမလောက်တာဩစာမပေးတာတော်သေးတာပေါ့ဗျာအမေဒီလိုမျိုးလဲတခါတလေရှိသေးတယ်ဗျတို့ကလေး သူတို့မိတွေကိုရှေ့တည်းမှာဆီရနဲ့နီနီထားချင်ကြတာတွေပေါ့ခလေးတွေမှာအချက်မအောင်ငါတူတာမဟုတ်ဘူးဗျဒီတော့ကျုပ်ကအရဲ့နှိုက်တဲ့ခလေးတွေကိုရှေ့ကနည်းနည်းမြင့်တာတွေကိုနောက်ကအတန်းကိုကြီးလိုက်ရင်ပတ်တလားစီထားသလိုမျိုးဖြစ်နေစေချင်တာအဲ့ဒါသူတို့ခလေးတွေကိုရှေ့ထားပြပါဘာညာနဲ့လာပြီးပြောတတ်ကြတယ်ခင်ဗျားတို့ခလေးတွေကိုလဲတင်ပေးมาပါမတက်မှာမစွရင်ပါနဲ့လို့ပြောอยู่ရတယ် သူငယ်တန်းမှာလူကြီးတွေကအကဲပါဆုံးတော့ဗျာ။ဟိုဘက်အထက်တန်းတွေရောက်တော့လဲဘာမှဂိူးဆိုင်မနေကြတော့ပြန်မှု။ရည်စရာတော့ကောင်းသားပဲ။ဒီတော့သူငယ်တန်းဟာမိပနဲ့ပြဿနာအကြုံရဆုံးတော့ဗျာ။သူတို့တာသမီတွေကိုရှိုက်တာပြုတာနဲ့ပတ်သက်လို့လဲပြဿနာကြုံရမယ်ထင်တယ်။တခါတလေလေးကြုံရတာဗောဗျာ။နဲတော့နဲပါလေ။ဒီနေရာမှာတော့ကင်ထွေတဲ့ဆီယာဆီယာမဘော်လဲမူတီတတ်ပါလေ။တနေ့ကပဲ ခင်ရလူထွန်ရွှေကြီးသူ့သားကိုကြောင်းလာအပ်သွားတယ်သူပြောသွားလိုက်ပုံကတော့ကျုံမှာရီတော့ရီနေရပါသေးတယ်တငယ်ချင်းရီတဲ့ကဲငါ့သားကိုမင်းစီအပ်ခဲ့ပြီလိမ့်မအောင်သားကြိတွေ့ပြီးတော့ကွာမတော်တဆတည်သွားရင်တော့အလွမ်းမြကြီးအောင်လွယ်အိတ်ကလေးတော့ပြန်ပို့လိုက်ပါကွာတဲ့ကျွန်တော်ကရီလိုက်မိပါလေမူလာတန်းအထူးသဖြင့်သူငယ်တန်းတင်ရတော့ဆရာဆရာမတွေရဲ့ဘဝကိုကျွန်တော်အလွန်ဆိုင်ဝင်စားနေမိပါတယ်နောက်တနည်း ကျွန်တော်ရောက်သွားတော့အခါတင်ငန်းဆာနောက်တင်တက်သွားဒီကိုတွေ့ရပြန်ပါလေဒီနေ့တော့မင်းတို့စီကဇီးသီးရောင်ချာငါကဝယ်မယ်ဇီးသီးတစ်လုံးကိုတမတ်ပေးမယ်ဒါပေမဲ့ဇီးသီးအချင်း၄ကိုမဝယ်ဘူးဝါလုံးကိုဝိုင်းဝိုင်းရေးတအောင်လင်းကျေးပင်းနေပြီဖြစ်ချောင်ကျွန်တော်သဘောပေါက်လိုက်ပါပြီနောက်ပြီးဟော်ဒီလိုဟော်ဒီလိုရေးတဲ့ဇီးသီးကိုမဝယ်ဘူးအဲ့ဒီဇီးသီးမျိုးတွေကအပုပ်တွေသူကတင်မုန်းပေါ်တွင် လက်ဝဲရေးရပြလိုက်ပါတယ်ထုံမြမကတည်ပါဒီလိုရေးရမယ်ဟုတ်ကလေးများကိုကြောခိုင်းပြီးတဲ့လက်ကိုလက်ရရရစ်ပြီးအထပ်ထပ်ဝှေ့ရန်ပြပါတယ်ဘယ်လိုဘယ်လိုရေးရမလဲဒီလိုဒီလိုရေးရမယ်ကလေးတွေကလည်းသူ့လက်ကိုလက်ရရရဝှေ့ရန်ပြီးអော်ကြပါတယ်ဘယ်လိုရင်းရ सीधी အပုတ်လဲဒီလိုဒီလိုရင်းရ सीधी အပုတ်ကလေးတွေကိုလက်တွေကိုလက်ဝဲရဝှေ့ရန်ပြကြပါတယ်လက်ရရရရခြင်းကို ကျែងရွေးရန်လေးချင်းစင်ပြီနောင်ဈီးဤတွေရေးကြာရန်ခိုင်းလိုက်ပါတယ်ကလေးတွေကလည်းသူတို့တင်မုန်းကလေးများပုတ်တွင်အားကျမှန်တဲ့ရေးနေကြပါတယ်ဘဝလုံးကိုလက်ရရေးရေးကြောင်းလင်းချင်းပေးလိုက်ဒီမှန်တော်လဲတကယ်လက်တွေအဖြစ်ရေးသည်မရေးသည်ကိုဆရာကိုညံ့စိန်တယောက်လိုက်ပြီးစစ်နေနိုင်မှာမဟုတ်တော့ကြဘယ်လိုများတည်နိုင်ပါမလဲဟုတ်ကျွန်တော်စိတ်တွင်တွေးနေမိပါတယ်ဟောဒီမယ်ဆရာသူကဈီးဤကိုဟောဒီလို့ဟောဒီလို့ကြီးရေးနေတယ် ตุสีดีกะอปုတ်ฉีเซียกะลีตี่ยวกะเล็บโกเล็บเวเยหุ่ยยันมีลั้นต่ายมาเดอไตนไขยอตอกะลีกะฉะชินแฟ็บปิดีโลดีโลเยเดเสียหุเล็บหยายเยหุ่ยยันมีปะไล่บาระอืมดีโลโดเลตุหะตุเปตตะนาชินตวาดาเบอหุออมิไล่บาระซีดีงาโลซีเยปิรอเตี่ยวสีลาบิปะจาเดกุญัญเซ็งกะซีดีตุโกจีปิโหโลงกะเปิ่นเดดีโลงกะมะวายมูหน้าโกดีหลอกฉินเหยิมะเวอหุ ဒီဒီကဟာတော့ဖြစ်ဝေလိုက်မြဲစသည်ဖြစ်ပြောပြီးမြေပြူเนี่ยအမှန်ချစ်ပေးလိုက်ပါတယ်ကလေးတွေကဝမ်းတာအာရပြန်တော့ကြပါတယ်အငူတန်တော့ဟိုချာတိတ်ကလည်းဇီးသီးငါလုံးရေးပြီးရောက်လာပါတယ်ကိုညံစိန်ကသူ့တင့်မုံကိုယူကြည့်လိုက်ပြီးအမေဒီကောင်ကလူကငိုပေမဲ့ဇီးသီးကတော့အချိုဒါပဲဘယ်စိုးလို့လဲกว่าဟူချီမုံဘီအမှတ်ပေးလိုက်ပါတယ်ဟိုချာတိတ်ကဝမ်းမြောက်ဝမ်းတာပြန်ပြေးတော့ပါတယ်ကလေးအလုံးမှာလည်း တူထက်ကအလူရက်စီးတိလာရောက်နေကြပါတယ်ခူချာတိတ်ကမကြာခဏလာပြီးပြနေပြီဖြစ်တော့ကြောင့်အမေဒီကောင်စီတိကတဲ့သီးလိုပါလားဟာခြုံလဲခြုံတယ်ဟိချာတိတ်ကြောင်ပြုတ်သွားပါပြီကျွန်တော်လေကိုညံစိန်နဲ့တပည့်အမ ాయి စီတိရောက်ပွဲကြီးကိုကြည့်ရင်းပျော်နေမိပါတယ်ဤໂຕနဲ့ကြောင်စင်းခေါင်း long ထိုးလိုက်တော့เจ้าသားလေးကိုလွယ်ပစ်စည်းစသည်တို့ကိုကိုစီကုံကတဲင်းယူကြပါတော့တယ် အဲ့ဒီအခါမှာတတိထာကြည့်လိုက်တော့ကြောင်ခန့်ပေးနှ eyen တက်တာတန်းမှာတန်ချုံတွေညိုက်ထားပြီးထီအိုးထုတ်စရီလိုကိုစနစ်တကျချိတ်ထားကြအောင်တွေးလိုက်ရပါတယ်ထူထူသောပစ္စည်းဒုံးကိုသူတို့တွေယူကြပြီးနောက်အလုံးမဲ့တက်ရနေကြပါတယ်စာအုပ်ပာပြီလားကိုညင်ဆိုင်ကအော်မီလိုက်ပါတယ်ပါပါပြီခလေးတွေကအော်ပြီးစာအုပ်ကိုမြောက်ပြရပါတယ်သူတို့အတိုင်အဖောက်အော်နေပုံမှာရိုးရိုးအတမ်းမျိုးမဟုတ်ပါ တန်ချက်တိုင်တူလိုခက်ဆစ်ဆင်ပါပေးရန်ပါပီလာပါပါပီចောင်းသားတို့တွင်ပါမဲပစ်စီများကိုတစ်ခုစီអော်ပြီးមេបပါတယ်အားလုံးមេប៊ីမှអង្ငယ်ဆုံးក្លីតែម आ ဆ၍តដန်းစီតដန်းစီ ઠવા ရပါねခំះលោកကពីပဲမពីနိုင်ဘူးតယ်ရှုပ်តគូဗျឌីလိုပဲ ਕੁ លលੂយခំះတို့လိုកေါ်လိုက်ចောင်းသားကြီးတို့គੂੰទិនရတာမဟုတ်ဘူးក្លីនេះဆိုတော့ចောင်းសင်းပြီးရင် ไอ้เปลี่ยนชินซ้อเน่โหหาจันดีหาเมเน่โอโถปี่ยวที้ปี่ยวพี่หยินมีบะรี่กะเซียกูลาต่ายจ้าร่อดาบ่ะเสียอเถิงเต็งญ่ญหย่าออกดาบ่อบ่ะตูกะเปียวอี้สูยิงคโหนี่อ่ากูงุ้กจีบีโหช่าดูลูลูดีช่าดูลูลูเล้าหนี่เปลี่ยนตัวจอกบ่าช่านี่ดาเล่บ่ะบ่ารีเมียจั่นแค่ดีเล่ลูฌ่าดาบ่อบ่ะขุนนากะอ่อเรซียิงเน่มามาป่าเร่จีนนุกอลีรุบ่ารุญารุโซดารี่บ่อบ่ะ ကြံရည်နဲ့တင်းထားပြီးပြန်ပြရတာပေါ့ကလေးလေးတို့ဗျအမိုက်ကလေးတွေဗါအတਿੱတတ်တာမှလို့ခမရခန့်ကနေရန်တစ်တာတန်းတွင်မှတန်းချွန်လေးတွေစီဘီရိုက်ထားတာကိုတွေ့တယ်အေးဗျထီးတွေဦးထုတ်တွေလွယ်အိတ်တွေဆိုင်ကြီးစပွဲပေါ်မှာရှိနေရှုပ်လုံးလို့အဲလိုတန်းချွန်မိုးတွေကြတော့ကောចောင်းကထုတ်ပြီလားဘယ်ပြေးလဲမလဲဗျခမရကအိတ်ဆိုင်ပေါ့မဆက်ရပါဘူးဗျចောင်းသားမိဘတွေတဲကတန်းဆိုင်တွေရှိနေတာပဲ ຈົ່ງຄັນແດມຕົງຈິນລູຊຸບຫ້່ນຫຼາເຂດລະແບເຈນລູນຽວລໍຢຽມມີໄລຈາບາລະຊີຊີກະດໍວະລົງຕ່ວລົເຫຼົໄລດາບົ້ນນໍດາບໍບຍຊີຊີກະມາອັ່ນຍານຕັດນິຢາຕິດິວະລົງສຸດໍປາມະນໍລົໂບມຸລໍດໍບຸວະລົງຈີຊາຢາອໍຊໍຍິນຄະລີດິແບປໍດໍມໍແລຊີຊີຢາອໍຈາຢາອໍຊໍຍິນຄະມຍາມິນແດຕາຍເລັດມໍເລອໍຫມັດປີນິຢ ထို့နောက်ဆယ်ရက်လောက်မှာဝါလုံးတွေကြီးအေးခိုင်းနေပါတယ်ခမြဝါလုံးတင်ကန်းစာကလည်းကြာလာကြီးလားဗျပြီးမှမပြီးနိုင်ဘူးမြမအခေယာရေးတာမှဝါလုံးကအခြေခံပဲဗျဝါလုံးကိုလက်မသိရင်လက်ရည်ပဲတော့မှမလှဘူးလက်ရည်လှဖို့ဟာသူငယ်တန်းမှာချင့်อยู่ရတာပါဗျပထမတန်းဒုတိယတန်းရောက်သွားရင်လက်ရည်လှချင်းမအချိန်မရတော့ဘူးကျောက်တန်းကတက်သွားတဲ့ကလေးတွေမှာလက်ရည်မလှတာတယောက်မှမရှိဘူးကျောင်းသားတယောက်လက်ရည်မလှတာကိုတွေ့ရင် ခတ်ပ <laughs> ြင so ် mente, además, Mu းပြင်းခတ်ပြူပြင်းသူငယ်တန်းဆရာနဲ့ဂျုံခဲလို့တာအောင်မေ့ပြော်ဂျုံကအဲ့ဒီလိုအထက်တန်းဆရာတွေကအထင်သေးတာမခံချင်ဘူးဗျကျွန်တော်စိတ်ထဲတွင်လက်ရည်အလုံးညံလှတော့တက္ကတူကចောင်းသားများကိုသွွားပြီးတတိရလိုက်မိသူတို့ဒီလေကံမကောင်းအောင်မလှရွေးကိုညံစိန်ပြောသည်လိုခတ်ပြင်းပြင်းခတ်ပြူပြင်းဆရာဆရာမနဲ့သူငယ်တန်းမှာကြုံခဲ့ရရလိုက်မယ်လို့ခင်မိပါတယ် ကျွန်တော်ဤငယ်ဆရာဆရာဦးစံရွှေကြောင့်ကျွန်တော်လက်ရည်အတန်အသင်ကောင်းခဲ့ဒီကိုတွေ့၍ကွဲလုံသူဆရာကိုကျေနပ်တင်မိပါတယ်။ကုညာစိန်ကဆက်၍အဲ့ဒီတရာပိုပြီးကယူဆိုက်ရတာကအဆွဲငင်းဗျ။အဲ့ဓာတွေကြိုက်ရင်တော့ပိုပြီးကယူဆိုက်ရတယ်။ရက်ကြီးကိုအပေါ်ကဆွဲတာတွေ၊တဝေထိုးကိုအပေါ်ကဆွဲတာတွေဟာကိုကို మో တို့လုံစာလုံးပောင်းတွေမှာလုံးကြီးတင့်ကိုအလင်းစလိုပြီးရေးကြတာမျိုးတွေလို့အမှားတွေပေါ့ဗျာ။ เตชาเพ็ญๆซุซี่เยี้ยยินเนาะไม่ติดตาละกูบ่เล่ยี่ก็ต่อบี้เมี้ยนๆเยีไล่บี้สอยินอส้วงเงินสนิมไม่จาได้เล่ยี่ทาอลုံพัดยาขัดตัวดาอ่ะเผะคลีงเหงยตะตะตะอตั่วกวอฉีกกันปะแน่ยะไล่ตอตุงเหงด้านเสียยี่บวะนี่ตาวงก็อลุนอยู่เต็มมิล่ะบาเดอฉุตอต้ายบีปัญญาเยสนิมเมียတွင်ตุงเหงด้านตินดอเสียกอตีด่อยีชินสีเสียละอสมิเมียปี้ท้าจาดีหูตออัจฉะกอตะบ้อป๊อกลามิบาเด ကျွန်တော်ရေမိတ်ဆွေစပင်းညက်ဆရာကိုတိန်မောင်ကြီးပြောဘူးတော့စကားကိုလေ၊တွွားပြီးတတိယလိုက်မိပါတယ်။ခလီကောင်းဆိုတော့ငေတာကြောင့်စပင်းညက်ကကိုတဝက်ပြေးရတာတော့မြားတယ်လို့ထင်တတ်ကြသေးတယ်ဗျ။ဒါပြက်သွားမှကြောက်ရတာကတစ်မျိုး၊ငူတာကတစ်မျိုး၊ယုံးတာကတစ်မျိုး။အင်းကိုဉျံစိန်တို့ကိုတိန်မောင်ကြီးတို့လုပ်ငန်းကခက်ဆစ်စင်ပါပဲလားဟုအောင်းမေးမိပါတယ်။ဤသို့ဆိုရင်ဝါလို့သင်ကန်းစားပြီးတော့နောက်တစ်ဆင့်တက်လိုက်ပြန်ပါမယ်။ เต็มม้งพอတွင်กจิขกวยกอငกจิงဟူတော့อัคขยะ၅လုံးကိုရေးလိုက်ပါတယ်ပြီးမတတန်းလုံးကိုမှတ်တက်ရက်ခိုင်းလိုက်ပါတယ်မိနံမဲဘယ်သူလဲหมองจอมမြင့်ပါခင်ဗျလက်ပိုက်ပြီးဖြีပါတယ်မိနံမဲကကောหมองทုံးใสมาခင်ဗျญีနံမဲကဘယ်သူလဲจ้อยินม้วยมาရှင်อําเภอเต็มกาวเนี่ยนံမဲပါล่ะเกเกญีนံမဲကကောตีจีวินมาရှင် ဟေ့ငါတပည့်တွေနမေကကောင်းလားညီနမေကရောနီနီအေးပါရှင်အီတို့လင်ចောင်းသားတော်တော်များများကိုနမေလျှောက်ပြီးမေးပါတော့လေပြီးမှကဲជីဆန်မင်းတို့အားလုံးကနမေတွေရှိကြတယ်နမေမရှိတဲ့လူများရှိသလားဟိမရှိပါဘူးခင်ဗျ A မင်းတို့အားလုံးကနမေရှိကြတယ်သူတို့မှလည်းနမေရှိပါတယ်တင်မုံပေါ်တွင်ရှိသောကကြီးခခွေအက္ခရာများကိုလက်ညှိုးထိုးပြီးပြောလိုက်ပါတယ်ညီနမေကဘယ်သူလဲ ပြုံနှင်းွေပါဆရာအဲသူနံမဲကကြီရဲမှတ်ထားကြားလားဘယ်သူလဲကကြီပါဆရာညီနံမဲကဘယ်သူလဲတန်နာပြုံးပါဆရာအဲသူနံမဲကခဂွေရဲမှတ်ထားကြားလားဒီတို့အဖြစ်ကကြီခဂွေများကိုမိတ်ဆက်တင် जा ပြေးတော့ပါတယ်မကြမိပင်သူတို့အလုံးအခ္ခရများကိုမှတ်မိတွားကြဒီကိုတွေ့ရပါတယ်ကျွန်တော်တို့တက်က္ကသိုလ်ဆရာများဘို့တက်ဆိုင်ရဘာသာရပ်များတွင်တိုးတက်မြင့်မောင်း ရှာဖွေဖတ်ရှုကြရပါတယ်။ကြံစည်စဉ်းစားကြသည်မှာမှန်ပါတယ်။သို့တော့တပည့်များအားဘယ်ဘုံဘယ်ဤတင် जा ပူချရမည်ဆိုသည့်အကြ ས་ ကိုတော့မူလတန်းသူငယ်နေတင် जा သူဆရာဆရာမများလောက်ကြံစည်အားထုတ်ရသည်ဟုမထင်မိပါ။တက္ကတူเจ้าများပြန်ဖွင့်မိဖြစ်တော့ကြောင်းကျွန်တော်ရံကိုတို့ပြန်လည်ခဲ့ရပါတယ်။နောက်တစ်ကြဲသတင်းချိုကျောင်းပဲ့ရဲ့တွင်တောင်းရင်းကြီးတို့ပြန်ရောက်သွားပါတယ်။ရခင်ကအတိုင် ကုညာစီသူငယ်တန်းတို့လေရောက်သွားပြန်ပါလေကလေးတွေကစာရီတော်တော်လေးဖန့်ထိုင်နေကြပါပြီ။ចောင်းសិនកាន់នេះရောက်တော့កလေးတွေតန်ប៉ောက်ក བྱ ារတွေយឺចပါလေ။ធូរតန်ប៉ောက်တွေကိုအကုန်လုံးជន្တော်မှမှတ်မိတော့ပါ။ဆိုလိုရင်တိបယ်တချို့ကိုတော့ដ१३ရနေပါသေးတယ်။အဲ့យ៉ាងဝင်ឈីစီရမီဖះရក៏ရမီမိបះក៏ရမီဆိုတာတွေလည်းပါပါတယ်။ធូរធូរတော့លេញមកយីជាရှိទីមីកိစ္စများပင်ជន្တော်မှတ်မိតလား လူပေးเจ้าထမင်းရောင်းတောင်းကြီးကောတာကံပြစ်ပါဆိုတာလဲပါနေပါလေစကားလုံးကတော့တိတိကျကျမှန်ချင်မှန်ပါမည်ကလီများမှာတန်ပေါကိုဆူကြရတွင်ဗဇက်ကဆူယုံမြမဟုတ်ကိုခန့်အမှုရာကလဲလောက်ပြီးဆူကြရပါတယ်ထူတန်ပေါကိုဆူရတွင်လဲတောင်းကြီးကောတာကံပြစ်ပါဟုဆူရနိုင်ချီတောင်းနဲ့အားရပါရသိမ့်ကြုံမီကံလိုက်တဲ့အမှုရာကိုလဲတောက်ကြပါတယ်ကျွန်တော်က ဘားကိုဆိုလိုချောင်းရုတ်တရက်น้ําမလည်နိုင်မှထို့ကြောင့်ចောင်းစင်းပြီးနှစ်ယောက်သားပြတိုင်းပဲတို့ထွက်လာကြတော့နေပါဦးគញ្ញန်សែងហូតောင်းကြီးក៏តកံပစ်ပါဆိုរ다가បားលောက်ကလေးប่ะច oubيه បားမှန်းក៏မទីလိုက်ဘူးគញ្ញန်សែងក៏ឈឺပြီးតតအមីកက်លုံလို့ប่ะប่ะឌីលូប่ะចន្ទរុစီမှာတចុលလူတွေကអលੂលৌយင်លោបប่ะប่ะបားលោអលੂង ুই ខានឈិនရတာលែងត ாத មីក៏មិនရှိမရှိ ਵੇਂ ရှင်ပြူတာဆိုရင်တော့ အမ ్యా ကတနာတစ်ပြည့်ဝိုင်းဝန်းကြာတာရှိရင်တော့ရှိမှာပေါ့အခုတော့အလှကြီးကိုအေရမခက်ခဲနာနာလုပ်ပြီးအကူငွေခဏဟာခမင်းရောင်းတာနဲ့ဘာထူးလဲအဲ့ရနေကိုအမေကပ်လုံလုံထဲ့ပြီးရေးလိုက်တာပါခမရလူလို့ကြပြနားလေတဲ့လူတော့မဟုတ်ဘူးကျုပ်ကတော့ကြာပူနာဝကိုရုတ်ခဲတာတွင်နဲ့မှန်ပြီးဆက်လိုက်တာပဲမှန်လားမမှန်လားတော့မသိဘူးခြေထောက်နဲ့ကံတာကိုထဲ့ပြီးရေးလိုက်တာကခလေးဆိုတာအားရပါရလှုပ်ရှားပြီးရွရတာဆိုရင်ပိုကြိုက်တယ်ဗျာ အဲ့ဒါကြောင့်ကြौကဆွတ်ပြီးထဲလိုက်တာပဲကိုညံစိန်ကပြောပြီးအ아야ပါရရင်းနေပါလဲနေပါဦးဗျခင်ဗျားအဲ့ဒါတွေကိုရေးတော့ခလေးတွေကဘာနှားလင်มาလဲဗျအေးလေဗျကြौကလည်းခလေးတွေကိုနှားလင်စီချင်လို့မှမဟုတ်ပဲလောဘကြီးသူတွေကိုအမြင်ကတ်လို့ရေးတာပဲခင်ဗျားပြောတာတွေကကြောက်မရှင်ဘူးလောဘကြီးသူတွေကိုအမြင်ကတ်တာနဲ့ခလေးတွေကိုနှားမလဲဘာမလဲဘာကြောက်တင်ပေးနေရတာလဲဒါကငူပြောတာပါ ကလီးတွေကြီးလိုက်ရင်ဒါမျိုးမလို့ရအောင်ဆိုလိုတာလားကလီးတွေကြီးလာတာကနောက်ပိုင်းပေါ့ဗျာလောဘကြီးသူတွေကိုအပြင်ကတားကလောလောဆယ်ပဲဒီလိုကိုအောင်သိင်းကြီးကလီးဆိုတာမျိုးကသူတို့ရရနေတဲ့စာတို့ကြပြားတို့ကိုအလေကားနေရင်အော်ဟိနေတတ်တာကလီးတွေဆိုတာကိုခဏခဏကြားနေလောဘကြီးသူတွေလဲဒါမျိုးလောက်ရမှာနည်းနည်းတော့ရှက်လာကြမှာပေါ့ဗျာအဲအရှက်ဆိုလို့တစက်မှမရှိတဲ့လောဘကြီးသူအတွက်တော့လေမတတ်နိုင်ဘူးပေါ့ဗျာကိုညံစိန်ကပြောနေရင်ပင် အ aya ဘ aya ရေးလိုက်ပြန်ပါလေကလေးတွေကိုစာအတင်ကြားနေရင်လောဘကြီးသူတွေကိုဆုံးမတုံတင်နေတော့သူငယ်တန်းဆရာကိုဉျာဉ်စိန်ကိုတန်အံ့တော့ကြီးနေမိပါလေကျွန်တော်တို့လိုအဝွင့်ကြီးတစ်ခွဲသားเนี่ยထင်တလို့လှုပ်နေကြတော့တက်ကူတူဆရာတို့ဒီကိုဉျာဉ်စိန်တို့လိုသူငယ်တန်းဆရာလောက်မှာကြီးသူများကိုအချိုးပြနိုင်ပါ ਈ လောဟုတန်မြက်ဖြစ်လာပါတယ်စာဖတ်သူစဉ်းစားကြည့်စီခြင်းပါတယ်တက်ကူတူចောင်းသားနှင့်သူငယ်တန်းចောင်းသားဘယ်သူကပိုများတယ်လဲ တက္ကသူចောင်းသားဆိုဒီကလက်သောက်စာမြလားဟုပြောရပါမီသူငယ်တန်းဆိုတာကဟိုတောချုံအုံချားလေးတွေထ í အောင်ရှိနေကြတိမဟုတ်ပါလားနောက်ပြီးသူငယ်တန်းဆရာတွေရအသွွန်သင်အဆုံးမတ်ကိုလုံပြီးမှကျွန်တော်တို့တက္ကသူចောင်းတို့ရောက်လာကြတိမဟုတ်ပါလားနောက်ပြီးစာဖတ်သူကိုတိုင်စဉ်းစားကြည့်ပါကုတားကုတ္တမီကုမီးဤပညာရေးကိုစိတ်ဝင်စားဆုံးမှာကိုဉျာဏ်စိန်ပြောသူလို့သူငယ်တန်းမဲမဟုတ်လားနောက်ပြီး တက္တူရောက်တော့ကြောင်းသားကဘယ်လောက်ထိအောင်များပြားပါသလဲသူငယ်တန်းကြောင်းသားဆိုတာကတော့တပြီလုံးလောက်ပါပဲတပြီလုံးကိုပုံတွင်းနေတော့သူငယ်တန်းဆရာကြီးအေးပါပုံကိုစိတ်စိတ်ကျေးဇူးတင်ကြီးညိုနေမိပါတယ်ဩကျွန်တော်မှမြီးမက်ကလေးတယောက်ရလာပြန်တော့ပိုးလို့ပဲကိုညံစိန်တို့လိုသူငယ်တန်းပြဆရာဆရာမများကြီးကျေးဇူးကိုသဘောပေါက်မျှော်လင့်မိလာရပြန်ပါလေတခုတော့ရှိပါတယ်ຢ່າဖြတ်တော့တခု မီးဖြတ်တော့အဖိုးဟုသောဇကပုံအစ်က်ပေါ်မလာအောင်ဟို့တော်ဧတ္တဆိုတော့ဖွားကြီးလိုဆရာဆရာမတွေလည်းစိတ်မညင်ရစီရင်တတိထာလီအောင်မှပဲဆရာအောင်တင်ရဲ့မှတ်ချက်မှာငန်းစွန်အထက်ကငွေတုဆာဆောင်တွင်ဤအကြောင်းရာကိုအတူချုပ်ရေးခဲ့ဖူးပါသည်ကိုညံစိန်လည်းအငိမ့်သားယူပြီးကံကူလက်လက်ဟုသောအမိနှင့်သူငယ်န်းចောင်းဖွင့်ပြီးဈီးသည်ရောက်နေသည်ဟုသိရပါကြောင်းဟုတ်ကဲ့ပါ အခုလိုအဆုံးထိနားထောင်ပေးကြတဲ့ချင်းမိတ်ဆွေတငဲကြီးများကိုချင်းစုထူးပင်တင်ရှိပါရယ်ခင်ဗျာနောက်များမှာလည်းဒီထက်ကောင်းတဲ့တင်ဆက်မှုများကိုစူးစမ်းတင်ဆက်ပေးမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ channel လေးကိုလဲ subscribe လုပ်ထားပေးပြီးဘေးကခေါင်းလောင်းလေးကိုလဲနှိပ်ထားပေးပြီးဆက်လက်နားဆင်ပေးဖို့ကိုမျှော်လင့်မိပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်